Hello, the representative for MBC, the KTS Karenni Tosho. Bishene yir kana ma tan adana ma tamos sorry, motana tola bay sesi ka hai. Para ye hine adana ma unna ma ka hai. Kulat ka ma KBP nange chaye nakar kar ma bishene ra u mine MBC yo pusho asat le yur ka hai. Hine ka ngi namere ki hai kama phyang ni da RFA Radio Free Asia ni glo hai. Para Myanmar atang license ni glo ka hai. Lola de Asha ata pada ni yisi credit pada ngi namere ki yu za ni se phit par ka nya KNPP မျိုးသားတို့တဲ့ပါတီ KNPP ထိပ်ပိုင်းခေါင်းဆောင်တွေဟာမျိုးသားပြန်လည်တင်းမြတ်ရေးနဲ့ငြိမ်းချမ်းရေးပူဒနာ NRPC ခေါင်းဆောင်တွေနဲ့ဒီကနေ့နေပြည်တော်မှာတွေ့ဆုံနေပါတယ်ဒီဆွေးနွေးပွဲမှာဒေသဖွံ့ဖြိုးရေးကိစ္စ NCA စာချုပ်လက်မှတ်ရေးထိုးရေးကိစ္စနဲ့ချိတ်ဆက်ဆောင်ရွက်မဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိစ္စတွေကိုဆွေးနွေးဖို့ရှိတယ်လို့အစည်းအဝေးအစီအစဉ်ရထားချက်ရသိရပါတယ်မနက်ဖြန်မှာတော့ KNPP ခေါင်းဆောင်တွေဟာဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်တဲ့တမတော်ညှိနှိုင်းဆွေးနွေးရေးအဖွဲ့နဲ့တွေ့ဆုံဖို့ရှိပါတယ်တန်းနဲ့တွေ့ဆုံတဲ့အခါတမတော်ကလေးလာကြအပြစ်ရပြီးနောက်ပိုင်းတရားပြည်နယ်တွင်တပ်စခန်းတွေတိုးချဲ့လာတာတိုင်းရာတွေတိုးချဲ့လာတာတွေနဲ့ပတ်သက်လို့ဆွေးနွေးဖို့ရှိတယ်လို့မတ်လ10ရက်နေ့ကထိုင်းနိုင်ငံချင်းမှန်မြို့မှာအစိုးရငြိမ်းချမ်းရေးကော်မရှင်နဲ့အလို့သဘောတွေ့ဆုံစဉ်မှာပြောဆိုထားပါတယ်ခင်ဗျာပြောင်းစုလို့အနမယီကုလလတ်ကိုင်းနမပေးဆတ်ဒူဦးတဲ့ဦးဆောင်နဲ့ KNPP အပလော့မှုနမစတနိပီဒေါ်နိပီဒေါ်မှာမက်ကီမြို့ဒေါ်နငဟန်ပါရာကြမ်းမထရှင်နေအန်အာပီစီဘာငေးရှိုင်းကိုစလေအဖွဲ့စည်းနမှာအရှင်နွေးနဲ့မတင်းနမှာလေးရွှေနွေးနဲ့လေထိုးနေလဲမှာနဲ့လေလေရှားလေပါစနေဘိုင်လီတရအဂရီမန့်ပေါ်စနေမှာပါလော်လော်တပမာငုလဆိုင်နမှာဘောလေတထကီလော့လေရှားပါအကောနေလူနကလော့လေဟပေါ်စမီနာဘာတဘောပေါမီနကဟာတာစင်ငီမီနာပါဒpara si paroi nama atana na ha para sene paroi nama si shune ne I ameta shune bo naka ha club me club bo para shune ne lu da ta kya si shone sa shone ka ha by liter agreement ne ta kun ko u sha pablo to sa sho gu nama limit la ne club ta sakha to ne club na da da phone he hitane si ama I ဒီကဘက်တနေ short နေ close ခါဒခရိုင်ဘတ်ဘတ်ဖူဘဘနဘနဟဲဆလူဆလူညဖုန်ပါတာတော့ဖူချဖူရှိရှိလာဟင်းမင်းကဟဲရှင်နီအရှင်နီဆက်ပုန်နပါဟင်းမင်းအနမကုလလတမကဟဲအဒမနချောပါဟင်းနေအစီရှင်နီနေနီပီဒိုယေကမရှင်နီနေအပလီမီတူဒူထဲထူထဲနေထကင်းငီနမပပကဟဲကရပိနေကရနီပိနေကုနနမတမယေနမအအငိဒမေကဟဲဒီဘ ෝජ ုတ်ကြီးဟုတ်ပေါ်ပေါ့နော်ဒီဘ ෝජ ုတ်ကြီးဟုတ်ထားရှိတဲ့ပေါ်ကိုဘာဖြစ်လို့ဒီတိုင်းသားလူငယ်တွေကဒီခါခါသီးသီးဖျက်ရှားဖို့လှုပ်ဆောင်နေကြရတယ်ပေါ့နော်ဟုတ်ကဲ့အာဒီမှာတော့ဘာကြောင့်ကျွန်တော်လှုပ်ရတာလဲဆိုရင်ပထမချက်ကဒီအကောင့်ထယ်ဖော်မှုကိုစ조사တဲ့အစိုးရကနေပြီးတော့ကျွန်တော်တို့တကယ်ဒီလူငယ်အားစုအပြင်ကျွန်တော်ရဲ့ပြည်သူလူထုတွေကိုဟိုချပြဆင်းလင်းတာမျိုးတွေတစုံတရာမလုပ်ဘူးဒီပြီးတော့ဒီရယူဖန်တန်ကိုရယူတုံးဆဲတဲ့ကိစ္စကြီးလည်းဘာမှမပြောဘူးပေါ့နော်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီအေအာစုကြီးတခုကတုံးမွေကျွန်တော်အနာရှိတဲ့သူလူတစုကလှုပ်တယ်လို့လှုပ်လို့ရှိရင်ကျွန်တော်တို့ကလက်ခံပေးရမယ်ဆိုတဲ့ပုံစံမျိုးလှုပ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီဌာနေတိုင်းသားတွေရဲ့တမိုင်းတွေကျွန်တော်တို့ရဲ့ဒီအမျိုးသားမလက္ခဏာတွေအဲ့ဒါကိုကျွန်တော်တို့ဒီလွှမ်းမိုးမှုခံရမယ်မိမိအောင်လှုပ်တာနဲ့လှုပ်တဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဘီရှင်နာ RFA ဒဟနဲ့ခုပိုးရနဲ့အဟေလူပါတာမတေရစီတိုက်တာနမစစ်ဘော့ချာနေဘူရှာစတကီရမတေနကဟခခတတီနကဟအရှူပါချက်တော့ခေတရမင်းကိုလည်းရှာမင်းနကဟစီလောပါစစ်ကြိုက်တော့မတေဟိမင်းနာကြိုက်တော့ဟိနမမနတော့ဟိမင်းနာမတင်းနမအူမီတချေချမရှိုးရကနေပေဒဟနေပေနကဟဲပေစီပေါမီတေနာပါရာရှင်နရမီပြန်နေပေတမိုက်တိုနကဟဲပေအာဘီရှင်နရဆေမီဥပမာရောဟိနာဟိတတီချချနမတီရှာအမဒီကရနီပီနမတီရှာလောလာရင်ကလော့စစ်ကဟဲလီအိုမီနေတုံငီသမမပိရှိုင်းနမအစိုးရပိရှာဘတ်ကျနမစီမီနမစီတိုကိုဟိရှိုးရနေပေစီမီတီမီတီနကဟဲပိရှိုင်းနမဆင်မင်းအမေရိကပြည်တော်ဆူနာမအူမီတချာဥချောဥချောချပါနေထကိဒရူဘာမ
Pisana mau noi bate na mau musupiala di tagi puna ka ha mi de pisana ma ora pe o heaven ha be done the bluetooth na mina a konem na pe tosh pina shay gui na ma pe de na am akwa ya bana ke bana ka ha na ma pe bisave ka ha na na si belo a pe noi ra kuna ma be met mit tati no hengula shamina ka ha ina ma ha he mina para pe tamai na clock ka ha kangi da po de ki se para akana ma sisingi da thapli la mangi angiwe ka ha thapa aji dikai na ma pesene ra kieda khu thadu na ma simite me he na ma khune ke ma over to a pesime thaba to he mine ka ha da tu khu ye si to ma a hi posana ra si hi lo lo ne ngoi na ma ana si na ma simite thaba to ngula sami na ka ha bu chone ba te ro chuno ro sagre ya ro durai pha ke ji thang ne ro chuno ro le kha tha bi da ba so တော်တော့ကြာအခုတို့ဒီဗိုလ်ချုပ်ရုပ်ထုဒီစန့်ကျင်လှုပ်ရှားမှုတွေ ਆ ပေါ့နော်ဒီတိုင်းသားဒန်းလူကြီးများရဲ့သဘောများတက်ရောက်နေသလားပေါ့ဒါတော့အဓိကပါပဲကျွန်တော်တို့ဒီ20ရင်းနေလုံးမဲ့ဒီငါးဘွင့်တွေတွေ့ဆုံပွဲဟာအဲ့မှာများအဆင်မပြေခဲ့ဘူးဆိုရင်ကိုတို့ကနောက်ထပ်ပြည်သူဆွေးနွေးမှုတွေကိုထပ်လုပ်ဖို့ရှိလားအခုရဲ့သဘောထားဘယ်လိုရှိလဲအာကျွန်တော်တို့ဒီတစ်ချိန်တော့နောက်ဆုံးပဲဖြစ်ပါလိမ့်မယ်ဟိုကျွန်တော်တို့လည်းညီနာရှိဆိုင်မှုလမ်းကြောင်းကိုတောက်လျှောက်လောက်လာခဲ့တာပဲလေအမဆင်ပြေဆိုတော့ကျွန်တော်တို့မူလယင်းမှာအဆက်မင်းနဲ့မိတီရရှိပါဟိနေမိကဟဲပါရရှိဝိနဆေယနီပါတော်လာပဲနဆေယပန်မာဦးရှုနေပုန်ရဖို့ပငါပွိဆိုင်ပရှင်နေအာ KPP ပါပါပါရာမိတီတပါရပိနေဆိုရပါပါထပါမလူငယ်ရင်းပါပါထပါမဒါဖရမီနေအာဘက်တနေကော်မတီနပါပါတဖွဲ့နမှာဘက်တေရပါလေကဟဲဘငိဆိုင်ကိုစလေနအဲ့ကလေးပလောမူနာပါနေပါဘနငေဖွဲ့ကလေးပါရာအီရှိရှင်နေလို့ပါတမမရနာမနဆောကပြရှင်နေတမမွေကေစီဟေရှင်နေမိုင်းပြတဲ့ပစ်ချာချတရငေပြရုပ်ဖြစ်နေပေပါရပစ်ချာပေဖြစ်ဦးဖြစ်နေပေနပါရာအထပ်ပြီးခက်တော်နာမနဆောကခဟအိမေနရှင်နေပြလေပြလေတို့နာပေမဟင်းဒီဘနပါအိမေနစီစီမငိဒါထပ်လို့နေမေငိုအင်းမရှိချတာ RFA ပါရာစီချောင်းငိဒါထပ်လို့မချေဟဲဝဆူနုပစီလင့်မနပါရာစီငိဒါထပ်လို့ဝမ်ဟဲဒီဘွေရဟဲဘဘဘ